နေတိုးတက်တဲ့ရုရှားတပ်စီရင်အင်အားနှိုင်းရှင်ချက်ကိုတင်ဆက်ချင်ပါတယ်။ဒါကတော့2022စီရင်တွေကိုအနည်းဆက်ဆုံးကောက်ယူထားတာဖြစ်ပါတယ်။နေတိုးမှာဆိုရင် military personnel စုစုပေါင်း 3.3 တန်းလောက်ရှိတယ်ဗျ။တာဝန်ထမ်းဆောင်နိုင်တဲ့လူဦးရေပါ။ရုရှားမှာတော့ 1.35 တန်းပဲရှိပါတယ်။နောက်ပြီးတော့ဒါကနေတိုးတပ်ဖွဲ့ဝင်30နီးပါးမှာပေါင်းထားတဲ့စီရင်နေရ aircraft ကျွန်တော်တို့လေကြောင်းရံကာကွယ်ရေးလေတပ်မှာဆိုရင်နေတိုးတပ်ဖွဲ့ဝင်နိုင်ငံ30ပေါင်းလေယာဉ်စုစုပေါင်း2823စီးရှိပြီးရုရှားတနိုင်ငံတွေကတော့4183စီးရှိပါတယ်။နောက်ပြီး military ship ရေတပ်သင်းမောခြင်းနှိုင်းရှင်ရမှာနေတိုးတပ်ဖွဲ့ဝင်နိုင်ငံအားလုံးမှာ2049စီးရှိပြီးရုရှားမှာ605စီးရှိပါတယ်။ဒါအပြင်မြေပြင်တိုက်ခိုက်ရေးယာဉ်တွေကိုတက်ပြရင်တော့နေတိုးတစ်ဖက်မှာ12420စင်းရှိပြီးရုရှားကတော့14000ကျော်ပါလေ။နျူကလ িয়ার ပါဝါချင်းနှိုင်းရှင်တော့အမေရိကန်အင်္ဂလန်နဲ့ပြင်သစ်အလွန်ပေါင်း6065စင်းရှိပြီးတော့ရုရှားတနိုင်ငံနဲ့6255စင်းရှိပါတယ်။နျူကလ িয়ার ပိုင်းမှာဆိုရင်ရုရှားကအနည်းငယ်တာနေတောင်ရှိပါတယ်။အဲ့ဒီအချက်လက်တွေကိုအသေးစိတ်ပြောရရင်တော့နေတိုးတစ်ဖက်တွေမှာစုစုပေါင်းတာဝန်ထမ်းဆောင်နိုင်တဲ့ဥယျာဉ်ဟာ3,36600ရှိပြီးရုရှားမှာတော့3,35000ရှိပါတယ်။အရန်အင်အားကတော့နေတိုးမှာ3,300ကျော်ရှိပြီးရုရှားမှာတော့2,000ခွဲရှိပါတယ်။လေတချင်းနှိုင်းရှင်တော့နေတိုးတစ်ဖွဲ့မှာစုစုပေါင်းလေတက်အင်အား2,923စီးရှိပြီးရုရှားမှာ4,183စီးရှိပါတယ်။ Fighterတိုင်လျင်နေနေတိုးမှာ3,529စီးရှိပြီးရုရှားမှာ982စီးရှိပါတယ် ground attack aircraft မြေပြင်ကိုတိုက်တဲ့တိုင်လျင်ရုရှားမှာဆို1000နေတိုးမှာ1048စီးရှိပြီးရုရှားမှာ939စီးရှိပါတယ်တိုင်ပို့ဆောင်ရေး aircraft ကနေတိုးတစ်ခွန်မှာ1543စီးရှိပြီးရုရှားမှာတော့445စီးရှိပါတယ် special aircraftအထူးတိုက်လေရင်ကတော့နေတိုးမှာ1014စင်းရှိပြီးရုရှားမှာ132စင်းရှိပါတယ်။စီဖြစ်လေရင်ကနေတိုးတက်မှာ688စင်းရှိပြီးရုရှားမှာတော့အစင်း20ရှိပါတယ်။ဟယ်လီကော်ပတာစုစုပေါင်းနေတိုးတက်ဖွဲ့မှာ8485စင်းရှိပြီးရုရှားမှာတော့1543စင်းရှိပါတယ်။တိုက်ခိုက်ရေးဟယ်လီကော်ပတာနေတိုးတက်မှာ1359စင်းရှိပြီးရုရှားမှာတော့544စင်းရှိပါတယ်။နောက်ပြီးတော့မြေပြင်တိုက်ခိုက်ရေးယဉ်ကျေးနှိုင်းရှင်ရရင်နေတိုးတက်မှာစုစုပေါင်းတိုက်ခိုက်ရေးတင်ကား14682စင်းရှိပြီးရုရှားမှာတော့12420ရှိပါတယ်။တန်ချက်ကရင်နေတိုးမှာ13,955စင်းရှိပြီးရုရှားမှာတော့3,122စင်းရှိပါတယ်။ဒါအပြင်တာဝါအာတီလာရီနေတိုးမှာ9,495စင်းရှိပြီးရုရှားမှာတော့9,582စင်းရှိပါတယ်။ရော့ကက်လန်ချာကနေတိုးမှာ2,103စင်းရှိပြီးရုရှားမှာ3,390စင်းရှိပါတယ်။ Navy Force ရေတပ်အင်အားချင်းနှိုင်းရှင်ရရင်တော့နေတိုးတပ်ဖွဲ့မှာစုစုပေါင်းရေတပ်စစ်သင်္ဘော2,049စင်းရှိပြီးရုရှားမှာ605စင်းရှိပါတယ်။ဖြတ်သင်္ဘောနေတိုးတပ်မှာ112စင်းရှိပြီးရုရှားမှာ15စင်းရှိတယ်။ Frigate ကတော့နေတိုးတပ်ဖွဲ့မှာ135စင်းရှိပြီးရုရှားမှာ17စင်းရှိတယ်။ Corvette ကတော့နေတိုးတက်မှာ56စင်းရှိပြီးရုရှားမှာ86စင်းရှိတယ်။ aircraft ကျွန်တော်တို့ဟိုလေယာဉ်တင်သင်းဘောကတော့နေတိုးတက်မှာ18စင်းရှိပြီးရုရှားမှာ10စင်းပဲရှိပါတယ်။ submarine ရင်ကုန်သင်းဘောနှိုင်းရှင်ချက်ကနေတိုးမှာ144စင်းရှိပြီးရုရှားတက်မှာအစင်း80ပဲရှိပါတယ်။ patrol boat နေတိုးတက်မှာ298စင်းရှိပြီးရုရှားမှာ59စင်းရှိပါတယ်။ mine super နေတိုးတက်မှာ153စင်းရှိပြီးရုရှားမှာတော့49စင်းရှိပါတယ်။နောက်ပြီးမဲနျူကလ িয়ার ဝက်ပွန်ဒါချင်းနှိုင်းရှင်ရရင်တော့နေတိုးတက်မှာအမေရိကန်အင်္ဂလန်ပြင်သစ်ပေါင်း6,065စင်းရှိပြီးရုရှားတနိုင်ငံနဲ့6,255စင်းရှိပါတယ်။တချို့နေရာတွေမှာရုရှားတက်ရဲ့နျူကလ িয়ার ပါဝါတွေနောက်ပြီးရုရှားတက်ရဲ့တန်ချက်ကရင်နေရာရုရှားတက်ရဲ့ကျွန်တော်တို့တင်ကားတက်တရားနေတိုးနဲ့မသိမ့်မရေးမှရှိနေပါလေ။ဒါကတော့နေတိုးတက်တဲ့ရုရှားတက်နှိုင်းရှင်ပြတာပါ။နားဆင်ပြတဲ့အတွက်ကျေးဇူးပါဗျာ။